ကဲဒီနေ့တော့ကျွန်တော် unboxing လုပ်ဖို့ဖုန်းတစ်လုံးရောက်နေပါတယ် Redmagic ရဲ့ဒီ nubia transformer edition ပေါ့နော် nubia Redmagic transformer edition ပေါ့နော်ဆိုတော့ဒီကောင်လေးကကျွန်တော် review နေတွတ်တောင်းလာဆိုတာကျွန်တော် China တို့မြန်မာဝယ်တော့ direct page ရှိရပေါ့နော်အဲ့ page မှာသူဒီဟာကိုအယောင် post တင်တာတွေ့တော့ကျွန်တော် review နေရနိုင်မလားဆိုပြီးအကူအညီတောင်းတော့ချက်ချင်းပဲကိုဆိုင်ရဖန်တီးပေးရပေါ့နော်ဆိုတော့ကျွန်တော်တို့ဒီ review နေကူညီပေးရ China တို့မြန်မာအဝယ်တော့ direct page ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဆိုတော့ဒီ nubia Redmagic transformer edition နဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော်ဒီ caption မှာ tag တွဲပေးထားတဲ့ China တို့မြန်မာအဝယ်တော့ direct page မှာတောက်ရောက်နေမြန်စုံစမ်းဝယ်ယူလို့ရပါတယ်ကျွန်တော်အကြိမ်မြင့်သိရတဲ့စီကတော့ဒီကောင်က30ဝန်းကျင်ပေါ့နော်19သိန်း9000ဝန်းကျင်တော့ရှိလိမ့်မယ်လို့သိရတယ်ဆိုတော့ကျွန်တော် unboxing စလုပ်ပါမယ် unboxing မလုပ်ခင်ကျွန်တော်ဒီကောင်ကိုနေ့ကလာပို့ရပေါ့နော်ပို့လိုက်တော့ဒီလိုမျိုးတော့မဟုတ်ဘူးဟိုနေ့နေပါညာပတ်ထားတာပေါ့နော်ပတ်ထားတဲ့အချိန်မှာကျွန်တော်ဒီကောင်ကိုပုံမှန်ပဲလေးပဲပေါ့နော်ဒီလိုပုံစံဟိုပုံမဲတွေ့ရသေးတယ်ဆိုတော့အဲ့လောက်လေးမယ်လည်းမထင်ဘူးဆိုတော့ဒီကောင်က weight ကတော်တော်လေးတယ်အထဲမှာဘာတွေပါလဲဆိုတာပို့ပြီးတော့စိတ်ဝင်စားဖို့ကောင်းသွားပါပေါ့နော်ပြီးတော့ဒီမှာဘူးပုံစံအမြင်တဲ့အတိုင်းပဲဒီလိုမျိုး limited edition တွေဒီလိုမျိုး special edition တွေကထူးဆန်းတာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်အထဲမှာတခြားဒီဖုန်းအပြင် accessories တွေတခြားဘာညာကွတ်တိုလီမုတ်ဆာလေးပါတတ်တယ်ဆိုတော့အဲ့ဒီဖုန်းမှာလည်းဘယ်လိုမျိုးတိုလီမုတ်ဆာလေးပါလဲဆိုတော့ကျွန်တော်တူကြည့်မယ်ကျွန်တော်ဒီညမှာထပ်ပြီးတော့reminder လုပ်ချင်တာဒီဖုန်းကထွက်ထားတာနည်းနည်းကြာပါပြီကျွန်တော်လည်းသိပါတယ်ဒါပေမဲ့ကျွန်တော်ကလုံးဝမဖောက်ရသေးတဲ့သူတယောက်အနေနဲ့ဆိုရင်တော့ဒါလုံးဝကိုယ့်အတွက်ဆိုရင်တော့ဒါဘာမှမသိကြသေးတယ်မခံစားရသေးတဲ့ခံစားချက်နဲ့ဖောက်မှာပါဆိုတာလေးကိုကျွန်တော်ကြိုးပြီးတော့အသိပေးချင်ပါတယ်ဆိုတော့ unboxing စပါမယ်ဆိုတော့ unboxing မှာဒီကောင်ကဒီမှာတစ် point ရှိမယ်ဒီမှာတစ် point ရှိမယ်ပေါ့နော်ဆိုတော့ဒီနှစ် point ကိုကျွန်တော်တို့ခွာလိုက်အောင်ပါပဲဒီမှာဘာဓာမှမလိုဘူးပေါ့နော်ဆိုတော့ဒီကောင်လေးဒီမှာဒီလိုမျိုးလေးခွာလိုက်အောင်ပါပဲဆိုတော့ဒါပါပဲဆိုတော့အရင်ဟိုဓာတ်လေးပိုင်းနဲ့ခွဲနေကြမလို့ပေါ့နော်ပြီးတော့ဒီမှာဟောဒီမှာ pop up ချင်းကျွန်တော်မြင်ရတဲ့နေရာလေးမှာဒါလေးကဒီမှာတန်းတွေ့ရပါတယ်ဒီမှာရင်တိုးလေးပေါ့နော်ကျွန်တော်ငငယ်တုန်းကဆိုရင်တော့အမလေးထုတ်ကြကုန်ဒီရင်တိုးလေးကိုကျွန်တော်တို့ဒီကြောဘိုးအိတ်တွေဒီအင်းရင်မှာဒီလိုမျိုးတက်ကြတယ်ပေါ့နော်ဆိုတော့ဘာပဲပြောဒါ collar လုံးမယ်စူဆောင်းခြင်းတဲ့သူတွေဆိုရင်တော့ဒီကောင်လေးကတော်တော်လေးအသုံးတဲမဲ့ဟာတစ်ခုတော့ထင်ပါတယ်ကျွန်တော်အတွက်ဆိုရင်တော့ဒါဘာမှတိတ်တော့အသုံးတဲပေါ့နော်ပြီးတော့ဒီလိုဘူးလေးပါလာပါတယ်ဒီအောက်မှာဖုန်းပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ပြီးမှဆက်ကြည့်ပါမယ်ဒီဘူးထဲမှာဘာတွေပါမလဲဆိုတော့ကျွန်တော်တစ်ချက်ကြည့်မယ်ပေါ့နော်ဆိုတော့ဒီမှာဒီ central pin ကိုသူလုတ်ပေးထားတဲ့ပုံစံလေးကမိုက်တယ်ဗျာဒီမှာကျ transformer ဒီ logo လေးပေါ့နော်ဒီဘက်မှာဟွာပြီးတော့ဒီမှာ cover လေးတစ်ခုပါပါတယ်သူ cover ကျွန်တော်ဟိုဘယ်လိုပြောမလဲ plastic အမားကြီးလို့လည်းမဟုတ်ဘူးနောက်ပြီးတော့ကျွန်တော်ဟို silicone အပျော့ကြီးလည်းမဟုတ်ဘူးမပျော့မမာလေးပေါ့နော်ဒီမှာမှကျွန်တော်ဒီ transformer ဟိုနေ logo တွေစာတွေပါမယ်ပေါ့နော်ဒီ Redmagic logo တွေပါမယ် okay nice ပြီးတော့ဒီမှာ manual စာအုပ်တွေပါမယ်ရထားပါပြီးတော့ဒီမှာ sticker လေးတွေပါမယ်ဆိုတော့ quality အတွက်ဆိုတော့ဒီ sticker လေးတွေကလည်းဟာမိုက်တယ်ကွာ sticker နှစ်ခုတော့ဒီအမဲနဲ့တစ်ခုပါမယ်နောက်ပြီးဒီလိုမျိုးအကြည်လေးတစ်ခုပါမယ်တော်ပိုင်းဖောက်ပြတော့ကျွန်တော်မြင်နေရပါနော် okay အဲ့တော့ဒါလေးခဏဖယ်ပြီးတော့ကျွန်တော်တို့တခြားဘာတွေပါသေးလဲဆိုတော့ကြည့်မယ်ပေါ့နော်ဖုန်းကတော့ဒီမှာမြင်နေရပြီပြီးတော့နောက်ထပ်သူ့ကိုကျွန်တော်တို့ထုတ်ဖို့အတွက်ကဒီလိုမျိုးထုတ်အောင်ဒီမှာဆိုတော့ဒီကောင်မှာဒီ nubia ရဲ့အာသွင်းတုံးပါပါတယ်ဆိုတော့ဒီကောင်ကကျွန်တော်တို့ဖုန်းကတော့120 watt ကို support လုပ်ထားတယ်လို့သိရတယ်ပေါ့နော်ဒါပေမဲ့ဒီ charger adapter က165 watt ကို support လုပ်ပေးထားတယ် PPS နဲ့ပေါ့နော်ကျွန်တော် standard တော့မဟုတ်ဘူးဘာလို့လဲဆိုတော့ဒီမှာ24 8.25 ampere maximum ပေါ့နော်24 နဲ့ 8.25 ကိုမြောက်လိုက်ရင်1.1တော့ဖြစ်ကုန်ပြီ165 watt ထိရတယ်ပေါ့နော်ဆိုတော့အသွင်းတုံးကတော့ share ကြီးပဲပေါ့နော်ပြောဒီမှာ transformer edition ဆိုတဲ့ဟာလေးကိုကျွန်တော်တို့ဒီအသားတစ်စိတ်လေးပေါ့နော်မိုက်တယ်adapter အစသူ logo ပေါ်ချင်းတော့ချင်းကိုတုံးပေးထားအဲ့ဒါပိုမိုက်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီ braided cable ပါမယ်ဝါ braided cable မှာလည်းကျွန်တော်တို့ဒီ transformer logo တွေပေါ့နော်ဟာမစိုးဘူးဗျဒီ limited edition ပြီးသားဆိုတာနဲ့ပဲတော်တော်များများကဟိုသူ့မှာပါလာတဲ့ accessories တွေအကုန်လုံးကိုသူကဟိုနေနေပါလာရပေါ့နော်ဟိုနေနေအောင်ဖြစ်ကုန်ပြီဟို transformer logo တွေပါလာရပေါ့နော်ပြီးတော့ဒီဘက်မှာတစ်ခုရှိရယ်ဆိုတော့ဒီဘက်မှာကျတော့ကျွန်တော်ဒီair cool နေပေါ့နော် cooling fan တွေတစ်ခုပါလာမယ်ပေါ့နော် nubia ဒီ technology နဲ့ပြီးတော့နောက်ဘက်မှာဒီ transformer logo ပါမယ်ဒီမှာ Redmagic ဆိုတဲ့စာလေးပါမယ်ပေါ့နော်ဟို quality ကတော့နည်းနည်း plastic ကိုတုံးထားရဆိုတော့နည်းနည်း cheap ဖြစ်တယ်ဆိုတဲ့ခံစားချက်ကိုဒီကောင်ကန်လိုက်တဲ့အချိန်မှာရရပါတော့
ဒါပေမဲ့ဒီ cooling fan တွေများတော့အဖြစ်က plastic ပဲသုံးတာတော့ဒါပေမဲ့သူ့ van တွေဒီ fan တွေကတော့တော်တော်ဖွဲ့စည်းတည်ဆောက်ဖို့မိုက်တယ်ပြီးတော့ဘာတွေပါသေးလဲဆိုတော့ဒီမှာကျွန်တော်တို့ဒါဒွန်ကယ်လေးဖြစ်မှထင်တယ်ဆိုတော့ဒီကောင်လေးတွေကဒွန်ကယ်တော့မဟုတ်ဘူးဗျဘာလဲမသိဘူးဗောနော်ဘတ်တန်အနေနဲ့ shoulder ဘတ်တန်အနေနဲ့သုံးတဲ့ဟာမျိုးတွေဖြစ်လိမ့်မယ်လို့ထင်တယ်ဖုန်းကိုမနာအောင်လေဒီမှာဗောနော်ဒါလေးဒီမှာဆွတ်လိုက်ရင်ကျွန်တော်ဖုန်းကိုမနာတော့ဘူးဗောနော်ဖုန်းအတော်တန်ဖုန်းမထိတော့ဗောနော် okay ပြီးတော့အောက်ဘက်မှာကျွန်တော်တို့ type C to C ကြိုးတကြိုးပါတယ်ဗောနော်ခုနက braided ဟိုနေတယ် type C to C ပဲဆိုတော့ type C ကြိုးကြိုးပါတယ်ဒီမှာတော့ရိုးရိုးကျွန်တော်တို့ဒီ cooling fan နဲ့တွဲသုံးဖို့အတွက် type C ကြိုးဖြစ်လိမ့်မယ်ဗောနော် okay ဆိုတော့ဒါတွေကိုကျွန်တော်တို့ခဏလောက်ဖယ်ပြီးတော့ဖုန်းကိုစကြည့်ပါမယ်limited edition ဖြစ်တဲ့အတွက်ကျွန်တော် accessories တွေများမယ်ဆိုသလိုခုနကကျွန်တော်ပြောလိုမျိုးဗောနော် accessories တွေတကယ်ကိုများပါတယ်တော်တော်မိုက်ပါတယ်ဆိုတော့ကျွန်တော်ဖုန်းကိုစကြည့်မယ်ဖုန်းအောက်မှာဒါလေးပါလေးတော့မသိဒါတော့ကျွန်တော်ဒီ QR code နဲ့ဟိုဟာဗျ QR code နဲ့ဗောနော်ဒါပေမဲ့တရုတ်စာရေးထားတဲ့အတွက်ကျွန်တော်တော့ဘာလဲမသိဘူးထားလိုက်ပါတော့ဒါတော့ skip လုပ်လိုက်မယ် okay ဘူးကတော့တော်တော်မိုက်တယ်ဆိုတော့ဖုန်းကဒီဟာလေးအရင်ခွာလိုက်ပါမယ်ဆိုတော့ဒီလိုထုတ်လိုက်မယ်ဗျာဟောဘယ်လိုပြောမလဲ gaming phone မှဒီတွေကထုတ်လိုက်တာနဲ့တိတာရဲ့ခံစားချက်မျိုးရရင်နောက်ဘက်မှာ glossy တော်တော်လေးဖြစ်တယ်တောက်တောက်ပြောင်ပဲအဲ့အောင်မှာကျွန်တော်ဒီ transformer logo Redmagic logo ဘာညာပေါ့နော်ဒီဘက်မှာကျွန်တော်တို့ဒီ air intake တွေဟိုနေထည့်ပေးတာပြီးတော့ဒီမှာ shoulder ဒီမှာဒါ silent button လားဘာလားတော့မသိဘူးပေါ့နော်ဒါတော့ကျွန်တော်ပြီးမှကြည့်မယ်ဒီဘက်မှာ shoulder button နှစ်ခုပါလာမယ် electric ကပေါ့နော် okay ခလုတ်လေးတွေကကျွန်တော်ဒီမှာသူ့သွားထားတဲ့ပုံစံလေးကိုကြည့်အောင်လည်းသဘောကျတာတစ်ခုရှိတယ်ကျွန်တော်ဒီခလုတ်တွေကိုပြတ်သိမ့်မထည့်ထားဘူးပေါ့နော်သူကလည်းသူခွဲပေးထားတယ်ROG 6 Batman Edition တော့ကြတော့အောက်ဘက်မှာသူ Type C ပေါက်တစ်ပေါက်ထည့်ပေးလိုက်ရတဲ့အတွက်ခလုတ်တွေကဒီတစ်ဖက်ထဲမှာပြတ်သိမ့်ဝင်သွားတယ်ပေါ့နော် okay စပြီးတော့ကျွန်တော် setup လုပ်ကြည့်ရပါတရုတ် Wi-Fi ချိတ်ခိုင်းတယ်ပေါ့နော် okay အဲ့တော့ကျွန်တော် Wi-Fi ခဏချိတ်လိုက်ပါမယ် A few minutes later fingerprint ဟို first impression မှာတခုပြောနိုင်တာအပေါ်လေးနည်းနည်းရောက်တယ်ဗျဟိုကျွန်တော်တချို့ဖုန်းတွေကြောက်လေဒီအောက်ရောက်တယ်တချို့ဖုန်းတွေကြောက်လေအပေါ်လေးနည်းနည်းရောက်တယ်ဒါပေမဲ့ဒီနေရာလေးကတော့နည်းနည်းပိုအဆင်ပြေရပေါ့နော် okay done baby agree location service ထားလိုက်ပါတော့ online ဖြစ်မယ်login တော့ဝင်တော့ skip လုပ်လိုက်မယ်ဆိုတော့ဒီမှာတော့ဒီ Redmagic ရဲ့ personalized things တွေပေါ့နော်ဘယ် things ကိုသုံးပါလဲဆိုတော့အများကြီးပဲသူပေးထားတယ်အများကြီးပဲဆို1 2 3 4 5 6 6မျိုးပေါ့နော်ကျွန်တော်ဒါ transformer edition ဖြစ်တဲ့အတွက်ကျွန်တော် transformer edition လေးကိုကျွန်တော် apply လုပ်လိုက်ပါမယ် activation step okay next page done ဟောဖုန်းဝင်လာတယ် okay我是红魔吉莫尔，来自公元2136年。为了避免危机的发生，我非常需要你的帮助。快来超能基地找我。video call ဗျာဟုတ်တော့ဟုတ်နေရပါတော့သူကလည်းသူတရုတ်ဖုန်းတွေရဲ့ဒီအကွက်တွေကဘာမှတော့မသိဘူးเนาะ gaming phone ပေါ့ဒါတရုတ်ဖုန်းတော့မဟုတ်ဘူး gaming phone တွေအကွက်တွေ video call ဝင်လာတယ်အဲ့တော့ကန်လိုက်တဲ့အချိန်မှာဒီမှာ video call ခေါ်ပြီးတော့ဒီဘက်မှာဒီ camera front camera လေးပါပွင့်သွားတယ်ပြီးတော့သူဘာပြောရလဲမသိဘူးเนาะတရုတ်စကားကြီးလည်းကျွန်တော်နားမလည်ဒါပေမဲ့ကျွန်တော်ဒီဖုန်းကိုစတင်ဒီမှာသတိထားမိရဲ့ချက်လေးရှိရပေါ့နော်ဒီမှာကျွန်တော်ဒီ gaming fan နဲ့ပတ်သက်ပြီးတော့ customize လုပ်လို့ရတာလေးတွေဒီ favorite game ကိုကျွန်တော်ဒီမှာ widget အနေနဲ့သုံးလို့ရတာလေးတွေဒီ storage planner သုံးလို့ရတာလေးတွေအကုန်လုံးကိုသူက widget အနေနဲ့ထုတ်ပေးထားတာလေးတော်တော်မိုက်တယ်ဆိုတော့ကျွန်တော်တို့ design ပိုင်းကိုမပြောခင်ကျွန်တော် display ပိုင်းလို့အရင်ပြောမယ်ပေါ့နော်ဒီကောင်ရဲ့ display ကကျွန်တော်အမြင့်ဆုံးကိုဘယ်လောက် hertz ရလဲဆိုတော့165 hertz ရပါပေါ့နော်ဒါ e-sport level picture electricity consumption and has increased significantly ဘာညာပေါ့နော်ဒါပါတော့အဲ့လေး skip လုပ်လိုက်မယ်ကျွန်တော်165 hertz ရရဆိုလုံလောက်ပြီးပြီးတော့ dark mode ကိုကျွန်တော် on လိုက်ပါမယ်ဒီကောင်ရဲ့ screen က AMOLED panel ကိုသုံးပေးထားပါတော့အဲ့အောင်မှာကျွန်တော် 6.8 inch ရှိမယ် gaming phone တွေရဲ့ထုံးစံတိုင်းပဲဒီအပေါ်ဘက်နဲ့အောက်ဘက်မှာ bezel လေးရောပါမယ်ပေါ့နော်ဒါပေမဲ့အရင်ကြီးတော့အထူးကြီးတော့မဟုတ်ဘူးဒီမှာ front camera အတွက်သူဟိုနေပေါ့နော် front camera ရဲ့နောက်ပြီးတော့ဒီဟို
ဘယ်လိုပြောမလဲ stereo speaker တွေအတွက်သူနေရာပေးလိုက်ရတယ်ဗောနော်ဆိုဒီဘက်မှာကျွန်တော်ဒီလိုကိုင်းမယ်ဆိုရင်ဒီမှာ air trigger လေးရှိမယ် air trigger setup ကတော့ကျွန်တော်ပြီးမှချကြည့်မယ်ဗောနော်ပြီးတော့ဒီကောင် camera ဘက်မှာဆိုရင်64 megapixel main sensor ဗောနော်ပြီးတော့8 megapixel ဒီ extra wide ဖြစ်လိမ့်မယ်နောက်ပြီးတော့2 megapixel ဒီအနေမနော် depth macro အဲ့အလေးပါလာမယ်ဗောနော်ဒီမှာ 5x zoom ထိရမယ်ဆိုတော့ camera ဘက်ကတော့ကျွန်တော်ပြီးမှဆန်းမယ်နောက်ပြီးဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်ပြောစရာရှိတာကဒီဇိုင်းပိုင်းပြန်ပြောမယ်ပေါ့နော်ဒီနောက်ဘက်ကဒီ fan လေးတွေ intake တွေ exhaust တွေကတော်တော်ကြီးကိုမိုက်တယ်ဆိုတော့ဒီ button ဘာ button လဲokay ခုနကကျွန်တော်ဒီ button ကိုကျွန်တော် silent တို့နင်းတို့လုပ်လို့ရတဲ့ button ထင်တာပေါ့နော် silent နဲ့ဒီ ring ကိုပြန်ဖွင့်နေလုပ်လို့ရတဲ့ button ထင်တာမဟုတ်ဘူးဒီကောင်ကကျွန်တော် game နင်းတဲ့ကိုဝင်လို့ရတဲ့ button လေးပေါ့နော်ဆိုတော့အဲ့ဒါလေးကိုဒီလိုမျိုးထုတ်ပေးထားတာလည်းမစိုးပါဘူးဆိုတော့ဒီမှာကျွန်တော်တို့ gain နဲ့ပတ်သက်ပြီးတော့ဒီ air trigger ဘာညာအကုန်လုံး setting ပြန်ချိန်လို့ရမယ်ဆိုတော့ကျွန်တော် audio ပိုင်းလေးတစ်ချက်တော့စမ်းကြည့်ခြင်းတယ် audio ပိုင်းကခုနက video call ဝင်လာတဲ့အတန်အရဆိုရင်တော့တော်တော်ကျယ်နေပြီပေါ့နော်ဒါပေမဲ့ဘယ်လောက်ထိအတန်မိုက်လဲဆိုတာလေးကိုကျွန်တော် ringtone လေးပဲနားထောင်မှာဘာလို့လဲဆိုတော့တခြား music တွေဆိုရင်လည်း copyright ကညှိမှာကြောက်ရသေးတယ် okayအတန်းနည်းနည်းလေးhigh pitch တော်တော်များတယ် gaming phone မို့လို့လားမသိဘူးပေါ့နော်ဘယ်လိုပြောမလဲအတန်းနည်းနည်းစူးတယ်ဆိုတော့ကျွန်တော် camera ဆန်းပါမယ်ပြီးတော့ဒီ live stream setting တွေလည်းသူစီမှာအများကြီးပြဒီဖုန်းကသိချပါတယ်ကျွန်တော်အချိန်ယူပြီး review လုပ်မှပဲပြောလို့ရမယ့်အကြောင်းအရာလေးအများကြီးပါတယ်ပေါ့နော်အဲ့တော့အချိန်မယူပဲသိချပါအခု first impression hand feeling လေးပြန်ပြောရမှာဆိုရင်ဒီမှာလက်ရလေးနည်းနည်းထင်တာတော့တွေ့ရတယ်ကျွန်တော်ခုနကပြောမလို့ပဲဒါပေမဲ့နည်းနည်းချွေးဆူနေရတဲ့ကဲစက်ကင်ကြည့်လိုက်မယ်ဆိုပြီးတော့ကန်ကြည့်လိုက်တော့ဗောနော်လက်ရလေးနည်းနည်းထင်တာတော့တွေ့ရတယ်ပြီးတော့ဒီ baby frame လေးတွေမှာအောက် down တွေကိုလုံးပေးထားရဆိုရင် baby button တွေအကုန်လုံးသူ flat လုပ်ပေးထားတာတော်တော်လှတယ်ပြီးတော့နောက်ဘက်က cut ဖြစ်နေတော့ကျွန်တော်လက်ထက်မှာကန်ရတော့အဆင်ပြေတယ်ဗောနော်ဆိုတော့ gaming phone တစ်လုံးမှအရန်တိတာစေတဲ့တင်းစေ gaming phone မှအရန်တိတာစေတဲ့ look တွေလိုချင်တော့ဒီကောင်ရဲ့ design ကကြိုက်ကောင်းကြိုက်လိမ့်မယ်ဗောနော် okay အဲ့တော့ကျွန်တော် camera လေးတစ်ချက်ဆန်းကြည့်အောင် camera မှာကျွန်တော်ဒီ သူ့ရဲ့ဟိုနေဗောနော် cooling fan လေးကိုကျွန်တော်တစ်ချက်ရိုက်ကြည့်လိုက်မယ်64 map တွေကတော့ optimization တော်တော်ရနေပြီဆိုတော့တိတ်အများကြီးပြောစရာမရှိဘူးဗောနော်ဆိုတော့ဒီမှာဒီ base ဘာညာတော့တော်တော်ထွက်တာပဲဒါပေမဲ့အောက်တိုးမှာကျွန်တော်တစ်ချက်ဆန်းကြည့်လိုက်တာဗောနော်okay အဲ့ဒီဖုန်းနဲ့ပတ်သက်ပြီးတော့ battery ပြောဖို့ကြံသေးတယ် battery ကတော့ခုနကဘယ်လောက်အားသွင်းလို့ရလဲဆိုတာသိပြီပေါ့နော်ဒီ120 watt ဒါပေမဲ့ဒီကောင်းက4500 mAh battery ပဲပါလာတယ်ဆိုတော့ game phone တစ်လုံးအနေနဲ့ပြောမယ်ဆိုရင်ဒါနည်းနည်းလေးနည်းတဲ့အထက်မှာတော့ပါတယ်အကယ်၍ကျွန်တော်ဒီကောင်းကိုROG လိုမျိုး performance smooth တွေပါညာ X smooth တွေအဲ့လိုမျိုးခွဲပြီးသုံးလို့ရလို့အဲ့လိုသုံးလိုက်ရင်ဒီကောင်းရဲ့ battery ကတကယ်ရောခံပါမလား 165Hz ကောကောင်းကောင်းကြီး handle လုပ်နိုင်ပါမလားနောက်တစ်ချက်ကဒီကောင်းမှာသုံးမိတာ Snapdragon 8 Gen 1ကျွန်တော်တို့ဒီ mobile chipset လောကမှာပူပါတယ်ဆိုပြီးတော့အရင်နာမည်ကြီးသွားတဲ့ chipset ဆိုတော့ဒီ chipset ကိုသုံးလာတော့ဒီဖုန်းကကျွန်တော်ဆော့တဲ့အချိန်မှာရောတကယ်ပူနေမှာလားပူနေတော့သူ့ရဲ့ဒီ cooling fan ရောဘယ်လောက်ထိအလုပ်ဖြစ်လဲစအားလေးတွေကိုကျွန်တော် review မှာပြောပြပေးသွားပါမယ်ဆိုတော့ကျွန်တော်ရဲ့ video လေးကိုကျွန်တော်ဒီနေရာမှာပဲရပ်ပါမယ်ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော် review လုပ်မှာဖြစ်တဲ့အတွက်သိချင်တာလေးရှိရင်ဥပမာပေါ့နော်ဒီ PUBG ကိုဘယ်လောက် setting နဲ့ရလဲ mobile legend ကိုဘယ်လောက် setting နဲ့ရလဲ caching index ကိုဘယ်လောက် frame per second နဲ့ရလဲစအားတဲ့သိကျင်တာလေးရှင်လည်းကျွန်တော် comment မှာမေးပေးသွားလို့ရပါတယ်အဲ့ဒါလေးကိုကျွန်တော်ပို့ပြီးတော့အဓိကထားပြီးတော့စမ်းပေးသွားပါမယ်ပြီးတော့ကျွန်တော်ရဲ့ video ကိုကျွန်တော် YouTube မှာစောပြီးကြိုပြီးတင်နေရှိပါတယ်ကြိုပြီးစောပြီးကြည့်ကျင်တယ်ဆိုတော့ကျွန်တော် YouTube channel ကို subscribe and notification on ထားပေးဖို့လည်းဒီညနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ